သမိုင်းမှားတွေနဲ့ဘဝင်မြင့်လူမျိုးကြီးဝါဒစက်မပြေမှုတွေပြူလူမျိုးဆိုတာတိဘက်ဒိုဘာမင်အနွယ်ဝင်ခရစ်နှစ်300စုအလဲလောက်ကလေးကမြန်မာနိုင်ငံနဲ့ရောက်ရှိလာခဲ့ပါတယ်မြန်မာနိုင်ငံနဲ့အစောဆုံးဝင်ရောက်လာတဲ့လူမျိုးတွေတဲ့ပါဝင်အေယာဝတီမြို့ဝန်းရွှေဘူလောက်ကနေပြည်မြို့အထိဖြန့်ကျက်နေထိုင်ခဲ့ကြပါတယ်အေဒီ400စုနဲ့500စုမှာပြူတွေဟာမြန်မာနိုင်ငံနဲ့အထွတ်ထိပ်ရောက်ခဲ့တယ်ပြူတွေမှာပြူစာပေဆိုတာရှိတယ်ပြူတွေဟာဗုဒ္ဓဘာသာကိုကြံကြံကြကြသိရှိကိုးကွယ်ပါတယ်သူသက်သက်ရမှာဝန်လေးလို့ပိုးတွေကိုမဝတ်စင်ပါဘူးပြူတွေမှာသူတို့တည်ထွင်ထားတဲ့တူရိယာမျိုးစုံရှိတယ်လို့အမှုပညာအကအလှဝေဝေဆဆရှိပါတယ်အေဒီ802ခုနှစ်မှာတရုတ်ပြည်ရဲ့ဖိတ်ကြားမှုအရတရုတ်ပြည်သို့အမှုပညာအဖွဲ့တစ်ဖွဲ့စေလွှတ်ခဲ့ပူပါတယ်ပြူတို့နန်းဆက်ရပြည်မြို့အနီးရတရီခိတရာမြို့ဟောင်းနဲ့ရှေးဟောင်းလက်ရာတွေ့ရှိချက်တွေကပြူလူမျိုးတွေဟာကြီးကျယ်ခန်းနာခဲ့ကြောင်းပြဆိုခဲ့ပါတယ်။နန်းချောင်းတို့လာတိုက်လို့ရှေးရာစုအကုန်လုံးမှာပြက်ပြီးနောက်ဟန်လင်းမှာထပ်မံနန်းဆိုင်ပါတယ်။ခရစ်နှစ်832ခုနှစ်မှာနန်းချောင်းတွေထပ်ဖြတ်လို့ပြက်ပြန်ပါတယ်။အဲဒီနောက်ပြူတွေဟာကစင့်ကလျာ။ဘာပဲဖြစ်ဖြစ်ပြူလူမျိုးတွေဟာသူတို့ကြီးပွားခဲ့စဉ်ကအာဏာတပ်ရောက်မှုပိုင်တဲ့နယ်မြေကြဲကြဲဝန်းဝန်းနဲ့ကိုယ်ပိုင်ယဉ်ကျေးမှုရှိတဲ့နိုင်ငံညာဆက်ဆံရေးစတဲ့ပြည်တော်စုတစ်ခုရဲ့အသွင်ပြင်အပြည့်စုံမှုဒေါက်တာတန်းထွန်းတို့လိုသမိုင်းပညာရှင်တွေကပြူနိုင်ငံကိုမြန်မာနိုင်ငံရဲ့ပထမပြည်တော်စုအဖြစ်သတ်မှတ်ကြပါတယ်။ကျွန်တော်တို့ဗမာတွေကလည်းပြူလူမျိုးတွေနဲ့တအုပ်စုတွေပါ။တိဘက်ဒိုဘာမင်အနွယ်တွေပါ။ဗမာတွေရဲ့မူလဘိုးဘွားတွေကတရုတ်နိုင်ငံကန်စုဒေသထောင်မြစ်ဝမ်းမှာစတင်ပါတယ်။သူတို့နဲ့ခေတ်ပြိုင်နေတဲ့ယဉ်ကျေးမှုအစဉ်တန်းခန်းနာခဲ့ကြသူတွေလို့ဆိုပါတယ်။ဒါပေမဲ့တရုတ်တရဲ့တိုက်ခိုက်မှုကြောင့်တောင်ဘက်အရက်စီရွှေပြောင်းလာရာကနေခရစ်နှစ်900စုမှာတရုတ်မြန်မာနယ်စပ်သို့ရောက်ရှိပါတယ်။နန်းချောင်ရဲ့အုပ်စိုးမှုခံရကမြင်းစီကျွမ်းကျင်ပြီးတပ်သိရှိတဲ့အသေးခံတပ်သားစစ်တရေတွေအဖြစ်နန်းချောင်တို့ရှောက်တိုက်တဲ့အရှိတောင်အာရှဒေသအနှံ့တပ်ဦးကနေတိုက်ပွဲဝင်ခဲ့ရတယ်။တရိခိတရာကိုနန်းချောင်လာတိုက်တုန်းကလည်းဗမာတွေပါတယ်။ဟန်လင်းကိုတိုက်တော့လဲပါတယ်။ပြီးတော့မွန်ဒေသပဲခူးလိုထင်ရကိုတိုက်တော့လဲဗမာတွေပါခဲ့တော့မြမတဝမ်းပထဝီသွင်ပြင်ကိုဗမာတွေကောင်းကောင်းကြက်မိသွားပါတယ်။နန်းချောင်တွေတိုက်လို့ပြူတွေလည်းချိနဲ့လွင့်စင်မွန်တွေလည်းတကွဲတပြားပြီးတော့နန်းချောင်လည်းအာနာအရှိန်ဝါကြကြင်ခရစ်နှစ်900စုလောက်မှာရှမ်းပြည်နယ်ဘက်ကနေနတ်ထိတ်တောင်ကြားလမ်းတိုင်းအပြင်းနှင်ကကြောက်စဲကိုမြန်မြန်ဆန်ဆန်သိမ့်ပိုက်လိုက်ကြတယ်။ပြောရရင်နန်းချောင်လက်အောက်ခံအဖြစ်ကနေထွက်ပြေးလာခဲ့ခြင်းဖြစ်တယ်။ကြောက်စဲလွင့်ပြင်ကိုစစ်သွေးကြဗမာတွေကြီးစိုးလာပါတယ်။အခြေတကြနဲ့ဒေသထုံးစိတ်ချလက်ချအုပ်စည်းထားနိုင်ပြီဆိုတော့မှယဉ်ကျေးမှုအရာမှာမွန်နဲ့ပြူတွေကိုဆရာတင်ပြီးတော့သင်ယူခဲ့ပါတယ်။နတ်နဂါးကိုးကွယ်မှုကနေဗုဒ္ဓဘာသာကိုကိုးကွယ်လာကြတယ်။အေယာဝတီမြစ်ဘေးကပုဂံကိုဌာနချုပ်အဖြစ်ဗမာတို့ရွေးချယ်လိုက်တယ်။မြမရာဇဝင်ကျမ်းတွေမှာ AD 850မှာပြင်ပြားမင်းကပုဂံကိုတီးခဲ့တယ်လို့ဆိုပါတယ်။အနော်ထာလို့ဆိုတဲ့အနိရုဒ္ဓဘယင်လက်ထက်မှာဗမာတွေအထွတ်ထိပ်ကိုရောက်လာပါတယ်။ဒေါက်တာတန်းထွန်းကပုဂံနေပြည်တော်ကိုဒုတိယပြည်တော်စုလို့သတ်မှတ်ပြီးမြင်ဗမာလူမျိုးကြီးစိတ်လွန်ကဲတဲ့အဆက်ဆက်သောသမိုင်းစာအုပ်တွေကပုဂံကိုပထမပြည်တော်စုလို့ဆိုကာမြန်မာမှာစတင်ကြီးပွားခဲ့တဲ့ပြူရီရဲ့သမိုင်းကိုမိန်ဖြော့ပစ်ခဲ့ကြပါတယ်။ဗမာတွေတည်ထောင်တဲ့ပြည်တော်စုတည်တာမြန်မာမှာပထမပြည်တော်စုဖြစ်မောင်းဦးလှုပ်လိုက်ကြတယ်။မြန်မာနိုင်ငံကိုဗမာတွေရပဲစတင်ခဲ့တဲ့ကြောင်းရာဇဝင်ဆရာတွေကဗမာဘရင်တွေအကြိုက်ရေးသားခဲ့ကြပုံရပါတယ်။ထမှပြပြခဲ့တဲ့ဗမာတွေတရုတ်ပြည်ကနေအစင်းစင်ပြေးလာခဲ့တာတွေနန်းချောင်လက်အောက်ခံစစ်တရေဖြစ်ခဲ့တဲ့ခိုင်လုံမှုရှိတဲ့တမိုင်းအထောက်ထားတွေရာလေခြေကံပညာအဆင့်ကျောင်းသုံးပြထန်းစာအုပ်ပေါ်တက်ခွင့်မရပဲဈေးကူးရင်မှန်တန်းရာဇဝင်သာဒီနေ့ထိတိုင်မော်ကြွားနိုင်ခဲ့ပါတယ်မြမအစတကောင်းကလို့ဆိုရယ်ရှေးဗမာတွေကအိန္ဒိယကိုလည်းကြွေဗုဒ္ဓဘာသာယုံကြည်မှုကိုလည်းမျက်လုံးစုံမိအယူမှုဖြစ်လေတော့ဂေါတမဘုရားနဲ့ချိတ်ဆက်ဒါဂီဝင်မင်းမျိုးမင်းကြီးအဘိယာစာဟိုးအိန္ဒိယကနေရောက်လာပြီးတကောင်းမျိုးကြီးကိုတီထောင်စိုးစံတဲ့။ဒါဂီဝင်ဆိုတာကမ္ဘာပထမမဟာသမရမင်းရဲ့အဆက်လူလေရှေးရာဇဝင်ဆရာတို့ကစိုးလိုက်ကြသေးတယ်။ကျန်းစစ်သားတို့ဥအောင်ဆရာတို့လိုငါတပါးမင်းမင်းမျိုးမဟုတ်ပဲမင်းဖြစ်လာသူတွေကိုကြတော့ဖျားဗျာဒိတ်တော်ရဘယင်ဖြစ်လာတာလို့လို့ဖျားနဲ့ပဲအမျိုးတော်ဆက်တာလို့လို့နေနတ်သားကနေမွေးဖွားလာတာလို့လို့နဲ့ဘယင်မျိုးမဟုတ်လို့ဂုံငယ်ရတာမျိုးမဖြစ်အောင်ဘယင်အကြိုက်
ရာဇဝင်ဆရာတို့ကကလောင်စွမ်းပြခဲ့ကြပါတယ်ဒူဘော်တို့ရှိချက်တွေရတကောင်းဟာပကံထက်မစိုးဘူးဆိုတာခေတ်သစ်သမိုင်းဆရာတွေကအကုန်သိပြီးဖြစ်ပါတယ်ဒါပေမဲ့ဒီနေ့ထိတိုင်အောင်မြမအစတကောင်းကနဲ့သာဂီဝင်မင်းမျိုးဆိုတဲ့မဟုတ်မဟတ်ဇလန်းကများစွာသောပြည်သူတွေပေါ်လွှမ်းမိုးထားစေပါပဲဒီကြားထဲအရင်စစ်ဆိုးရလက်တက်တုန်းကပုံတော်ပုံညာမှာတွေ့တဲ့ primate ရုပ်ကျွင်းတွေကိုအကြောင်းပြုပြီးအာနာရှင်ခင်ညွန့်နဲ့အပေါင်းပါတွေကလူသားအစမြမာကလိုလိုဂျင်းဂျင်းကုန်မှာဂျင်းအကြီးထက်ထည့်ပြန်ရလူမျိုးရေးအစွန်းရောက်တွေကလက်သီးလက်မောင်းတွေတန်းလို့ဂုံယူမဆုံးဖြစ်ခဲ့ကြပါသေးတယ်ပြောရရင်ကိုကိုကကြီးကျယ်ခမ်းနားတဲ့လူမျိုးတစ်မျိုးဖြစ်မြင်တတ်အောင်အဲ့ဒီထိုးစက်တွေကအကောင်းဆုံးလှုပ်ဆော်ခဲ့တယ်လို့အတိတ်ကရွှေထီးဆောင်ခဲ့တာကိုပြန်မြင်စေပြီးပစ္စကဘဝကိုမေ့စေကကိုကိုကဟုတ်လာပြီလို့အထင်ရောက်အောင်ရည်ရွယ်ချက်ရှိရှိထိုးဆက်ခင်းခဲ့ကြတာလို့ဆက်တွေးလို့ရပါတယ်ဒီကြားထဲဗုဒ္ဓရဲ့အရေးအဝါတာအောက်မှာအင်မတန်အေးချမ်းသာယာတဲ့နိုင်ငံဆိုတဲ့ဘုံကြီးတို့ရဲ့အမြင်ဆုရှမှုတွေကလည်းအလုံးပိတ်ကဘာမှာဘဝင်မြင့်စွာနဲ့နေတတ်ဖို့အကောင်းဆုံးလမ်းညွှန်ချက်ဖြစ်ပါတယ်တကယ်တော့မြမားဆိုတာတရုတ်နဲ့အိန္ဒိယနိုင်ငံကြီးနှစ်နိုင်ငံကြားသေးသေးကွေးကွေးနိုင်ငံတနိုင်ငံဖြစ်တယ်လို့နိုင်ငံသေးသလောက်ပြဿနာပေါင်း16,000နဲ့စေအာနာရှင်ကိုမြေလံမှုအသက်တွေဘဝတွေပေးလို့ရုံးကန်နေရတဲ့နိုင်ငံဖြစ်ပါတယ်ဒီနိုင်ငံကအဆက်ဆက်သောလူငယ်တွေဟာစေအာနာရှင်စနစ်ရဲ့အောက်ဆင်းရဲမွဲတေတဲ့နိုင်ငံမှာဗတ်ပေါင်းဆုံးအနောက်ကျကြီးကြလို့ဒီနေ့ခေတ် generation Z တွေဟာစာသင်ခန်းတွေကိုစွန့်ခွာတနတ်တွေကိုင်ကအနာဂတ်မြန်မာမှာကုဘဝကိုပိုင်ဆိုင်ရေးအသက်တွေစိတ်ကြိုက်ရင်းနေရဆဲပါပဲနွေဦးဒေါ်လန်ရေးဆိုတာစေအာနာရှင်စနစ်တွေမှာကဟောင်းနွမ်းဆွေးမြေ့မှုမှန်သမျှကိုပါအသက်တဖန်ပြောင်းလဲဖို့ဖြစ်တယ်လို့တမိုင်းအမားတွေကိုလည်းညင်းပဲအရှိကိုအရှိတိုင်းနဲ့ကျွန်တော်တို့ရဲ့ဘဝင်မြင့်နေမှုတွေကိုလည်းတော်လှန်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါထွန်းလင်းရဲ့ဆောင်းပါးကိုကျွန်တော်ຫນွေလင်းဟန်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်